ဖုန်းလောကမှာ mirroring segment လောက်ပြိုင်ဆိုင်မှုပြင်းထန်ပြီးတော့ရွေးချယ်စရာပေါ်တဲ့ segment မရှိဘူး။သူကလူအများစုဝယ်ကြတဲ့ segment လူအများစုနဲ့အတန်ဆုံးဖြစ်မဲ့ segment ဖြစ်တဲ့အခါကျတော့ဖုန်းကုမ္ပဏီတွေကတော်တော်လေးကိုအားစိုက်ပြီးတော့ပြိုင်ကြတယ်။အထူးသဖြင့်အိန္ဒိယ market မြန်မာနိုင်ငံ market China market အဲ့လိုmarket Asia market တွေပေါ့နော်။အဲ့ဒီဘိုင်းနေမှာဒီ mirroring phone တွေကတော်တော်လေးကိုအပြိုင်ဆိုင်များတယ်။အဲဒါကြောင့်မို့လို့ mirroring phone တွေကအပြိုင်ဆိုင်များတဲ့ခါကျတော့ဘာဖြစ်လဲ?ပိုကောင်းလာတယ်။ဥပမာအဖြစ် peak brightness တွေပိုကျန်းလာတယ်လို့နော်။အရင်တုန်းကမမြင်ရတဲ့ stereo speaker တွေပါလာတယ်လို့ camera တွေပိုကောင်းလာတယ်လို့အဲ့ဒါမျိုးပေါ့။ Honor ကအခုအသစ်ထွက်တဲ့ Honor 200နဲ့ 200 Lite နဲ့ကလည်းအဲ့လိုပဲ။သူက mirroring ရဲ့ upper mirroring ရဲ့ဈေးကွက်တွေအတွက်ကိုသူကတော်တော်လေးအားစိုက်ထားတာသိတာတယ်။ဆိုတော့ခဏစမ်းသုံးကြည့်လိုက်တဲ့အခါမှာဘယ်လိုနေသားရှိလဲ။အဲ့ဒါလေးကိုတချက်ကြည့် Honor 200ကပြောမယ်ဆိုလို့ရှိရင် 200 Pro ကို weight short ထားတဲ့ပုံစံမျိုးနော်နာမည်တွေအတိုင်းပဲဒါတော့အများကြီးချင်းပြိုင်နေကြမလို့ပါဘူးဒီဇိုင်းမိုင်းမှာတော်တော်ကြီးကိုဆင်းတယ်ဒီ look ပဲပေါ့နော် camera band ပုံစံပါညာအဲ့ဒါဒီပုံစံနဲ့ပဲ H200 ကသူက curved display သုံးထားတယ်လို့ထင်ရတယ်ဒါပေမဲ့တကယ်တမ်းက flat display ကိုပဲသူအစွန်းဘက်လေးကိုပဲ curve လုပ်ထားတာဆိုတော့ game အဆောက်များပြီးတော့ accidental touch ဖြစ်မှာကိုမကြိုက်တဲ့သူတွေအတွက်ဆိုလို့ရှိရင်ဒါလေးကပိုအဆင်ပြေလို့ထင်တယ်။ Curve display ကိုမှကြိုက်တာဆိုလို့ရှိရင်တော့ home ရောက် dim ရောက် curve တာကိုတော့သဘောကျမယ်လို့မထင်ဘူးမို့နော်။ဆိုတော့လက်ထက်မှာကန်ရတာကဘယ်လိုနေလဲပေါ့။လက်ထက်မှာကန်ရတာဆိုဘေးကဘောင်ကိုလက်ကသွားထိနေတဲ့ခါကျတော့ပုံမှန် flat display တလုံးကိုကန်ရတဲ့ခံစားချက်မျိုးပဲ။ဟို Curve display နဲ့မတူဘူးပေါ့နော်။ Specs အရက 7.7mm ထူတယ်။ဆိုတော့ပါတယ်ထဲပါတယ်ပေါ့နော်။200 Pro ထက်ပိုပါတယ်ဆိုပေမဲ့ hand feeling မှာဘေးဘောင်တွေကိုအနားအထိကိုခုံးပေးထားတဲ့ဒီ200 Pro ကပိုပါတယ်လို့ခံစားရတယ်။ကျွန်တော်ရထားတဲ့ black model ကအနောက်ဘက်မှာသူက frosted texture ကြမ်းရှက်ရှက်ဒီဂရီးပါပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးနဲ့ဆင်းတယ်။အေးနေတဲ့အချိန်ဒီမှာလက်ထက်မှာကန်ရတာတိတ်မကောင်းဘူး။အာလက်ထက်မှာနည်းနည်းရှက်တက်တက်ခံစားချက်လေးရတယ်။ကန်တာနည်းနည်းကြာလို့ပဲဖြစ်ဖြစ် game ဆော့လို့ပဲဖြစ်ဖြစ်နှွေးလာလို့ရှိရင်တော့အဆင်ပြေသွားတယ်။ personally ပြောရင်တော့ကျွန်တော်ကဒီ texture နေရာကိုတိတ်သဘောမကျဘူးပေါ့နော်။ဒီနေရာမှာလဲ H200 Pro တုန်းကဗာလဲနာမည်ဗာလဲOcean Cyan အဲ့ Ocean Cyan ရဲ့တူးတုံးပုံစံတွေကပို့ပြီးတော့လှတယ်ပို့ပြီးတော့ဂိုင်းလို့ကောင်းတယ်ဒီ H200 ရဲ့အလေးချိန်ကသူက 188g ဆိုတော့ပုံမှန်အလေးချိန်လောက်ပဲနည်းနည်းလေးပေါ့တယ်လို့ပြောလို့ရင်ရရင်လည်းရတယ်ပြောလို့ရတယ်ပြောလို့ရပါတယ် Weight Balancing မှာညာလေအဆင်ပြေတယ် Display က 6.7 inches 120Hz OLED panel အဲ့ဒါကိုမှ 1200x2664 resolution ဆိုတော့လုံးလုံးလောက်လောက် sharp ဖြစ်တယ်ဒီကောင်မှအကျန်းဆုံးကတော့ brightness ပဲသူက 200 pro မှာအတိုင်းပဲ 4000 nits အထိ peak brightness ရတယ် panel quality ကလည်းအကြောင်းနဲ့ဆူဆူပြပြနဲ့လတ်တာပတာဖြစ်တယ်ပြောရရင်ဒီ Honor 200 မှာတော့သုံးနှားတဲ့ display က 200 pro နဲ့အတူတူပဲတောင်ဖြစ်နိုင်တယ် panel quality ကတိတာအောင်လို့ကွာနေတာမျိုးကျွန်တော်မတွေ့ဘူးပေါ့နော်အဲ့ဒါကိုဈေးကပိုတက်တာလားဆိုတော့ display ကောင်းကောင်းကြိုက်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ H200 ကတော်တော်လေးတန်တယ်ပြည့်ဝလို့တန်တယ်ပေါ့နော် 120Hz သုံးရတာမှလည်း smooth ဖြစ်တယ် touch response တွေပါညာလည်းကောင်းတယ်in display fingerprint scanner လည်းပါတယ်ပြီးတော့ stereo speaker ကလည်းအတန်ကတော်တော်လေးကျယ်တယ် base ကတော့နေတာပေါ့ထုံးစံနိုင်မယ်ဘာပဲဖြစ်ပြောဒီ display နဲ့ဒီ speaker နဲ့က multimedia consumption အတွက်ကတော့ good Honor 200 Pro မှာပါတဲ့ဒီ eye comfort feature ကလည်းဒီကောက်မှာထည့်ပေးထားတော့မယ် SoC အနေနဲ့မှာ Honor က Snapdragon 7 Gen 3ကိုသုံးထားတယ် 200 Pro မှာတော့သုံးထားတဲ့ 8S Gen 3နဲ့ရှင်လို့ရှိရင် CPU performance က 70% လောက်กว่าတယ် GPU က 100% လောက်กว่าတယ် 7 Gen 3မှာနာမည်ပဲခဏန်းပူကြီးနေတာကျွန်တော်တို့အရင်ကြိုက်တဲ့ mirage soc ပေါ့နော် 7 plus gen 2 နဲ့ရှင်လိုက်ရင် performance က 30% လောက်နည်းတယ်ဆိုတော့ဒီအပိုင်းကတော့တော်တော်လေးတိတာတဲ့ကွာခြားချက်ရှိတယ် 7 plus gen 2လောက်သုံးမယ်ဆိုလို့ရှိရင်ဒါပို့သဘောကျမိမယ်ပေါ့နော်ဆိုတော့ဒီဈေးဝင်ကျင်ကတခြား official ဝင်လာတဲ့ဖုန်းတွေနဲ့ရှင်ရင်တော့ဒီ soc ကကောင်းတယ်လို့ပြောလို့ရသေးတယ်အကန်ရှင်လို game မျိုးအထိကို medium setting လောက်မှာကောင်းကောင်းဆော့လို့ရတယ်သူဖုန်းကပါပေမဲ့ aircon ငန်းထဲမှာဆော့တာမျိုးလောက်အရင်ပူလာတာမျိုးမရှိဘူးပေါ့နော်အပြင်မှာဆော့ရင်တော့ဘယ်ဖုန်းမှမဆိုပူမှာပဲMobile Legends တို့ PUBG တို့လို game မျိုးကိုလည်းတော်တော်လေးကောင်းကောင်းမွန်မွန်ဆော့လို့ရတယ်။ Benchmark တွေကတော့ကျွန်တော်တို့ရထားတာ testing unit မှုလို့စမ်းပေးလို့မရဘူး။ဆိုတော့ဘယ် game တွေ best setting မှာဆော့လို့ရမလဲဆိုတာလောက်ကိုပဲစမ်းပေးထားတယ်ပေါ့နော်။ဆိုတော့အောက်မှာကျွန်တော်တို့ပြပေးထားတယ်။အောက်မှာတော့ဖြစ်တယ်။ဒီမှာကျွန်တော်တို့ပြပေးထားတယ်အနီယံပြီးတော့ဒီ connectivity ဘိုင်းပေါ့နော်အဲ့ဒီမှာလည်း 5G နဲ့ eSIM support နဲ့လည်းပါမယ်ကင်မရာကလည်းဒီဖုန်းကို Honor 200 Pro ကနေပြီးတော့တိတိတသားကွဲသွားစေတဲ့အချက်လို့ပြောလို့ရတယ်သူက weight short ထားတာတည်တာတဲ့အပိုင်းပေါ့နော်သုံးထားတဲ့ဒီ 50 megapixel main 50 megapixel tele 12 megapixel ultra wide setup အဲ့ဒါတွေကတော့အကုန်အတူတူပဲဒါပေမဲ့ 50 megapixel main sensor က
200 pro မှာတော့သုံးထားတဲ့ sensor ကတကယ် flagship sensor မဟုတ်လို့တိတိတတ်တာပိုကောင်းတယ်ဒီကောင်ကြီးရဲ့ 50 megapixel ကကြတော့ Sony IMX 906 sensor ကိုသုံးထားတာ Honor 100 pro တော့သုံးခဲ့တဲ့ sensor ဆိုတော့ OIS ပါတာနဲ့ကျန်တဲ့ sensor နှလုံးကို Honor 200 pro နဲ့အတူတူသုံးပေးထားတာကတော့မိုက်နေသေးတယ်ရှူရှာမဟုတ်ဘဲနဲ့တကယ်အသုံးဝင်တဲ့ camera setup လေးတခုရတယ်ပေါ့ဗျာဆိုတော့ photo quality ကလည်း Honor 200 pro လောက်တော့အားမရပါနဲ့သူ့ဈေးသူ့နေရာနဲ့မှာတော့သူ့အိုးသူ့ဆန်အဆင်ပြေသေးတယ်selfie camera ကလည်း Honor 200 Pro မှာတော့သုံးထားတဲ့ 50 megapixel sensor နဲ့အတူတူပဲသုံးထားတာ။ဒါ depth sensor တွေပိုင်းကတော့မပါတော့ဘူး။အဲ single pan show ပြန်ဖြစ်သွားတယ်။ဆိုတော့ကျွန်တော်ရိတ်ထားတဲ့ test shot လေးတွေကိုဒီမှာတစ်ချက်ကြည့်ကြည့်လိုက်battery က 5200 mAh battery 100 watt အထိ fast charging ရတာလည်းမိုက်တယ် wired ပေါ့နော် wireless charging ကတော့ဒီကောင်မှာမပါဘူးဒီ Honor 200က 200 Pro နဲ့ရှင်လိုက်ရင်5သိန်းဝန်းကျင်လောက်ပိုသက်သာမယ်ဒါပေမဲ့ camera နဲ့ performance အပိုင်းမှာကျတော့ 200 Pro ကအများကြီးပိုကောင်းတယ် camera ဦးစားပေးတဲ့သူတွေ game ပိုဆော့ပြတဲ့သူတွေကတော့ 200 Pro ဝယ်တာနည်းလေးပတ်စံပိုဆိုင်ပြီးတက်ဝယ်လိုက်တာပိုတန်လိုက်မယ် camera ကို upper mirage level လောက်အလောက်အနေထားနဲ့ကြည့်မယ်ဆိုလို့ရှိရင်တော့အဆင်ပြေတယ် 200 Pro လောက်တော့မကောင်းပေမဲ့အဆင်ပြေတယ်game ကလည်း e-sports title တွေလောက်ပဲဆော့မယ်ဆိုလို့ရှိရင်တော့ဈေးပူသက်သာတဲ့ Honor 200ကိုရွေးတာမှားစရာအကြောင်းတော့မရှိဘူး okay ပုံမှန်ဆိုလို့ရှိရင် video ကဒီမှာပြီးသွားမှာဒါပေမဲ့မပြီးသေးဘူးနောက်တစ်လုံးကြံသေးတယ် Honor 200 Lite အဲ့ Honor 200တုံးက 200 Pro နဲ့ဆင်ပေမဲ့ 200 Lite ကကြတော့ဒီ series မှာလုံးဝမတူတဲ့ကောင်အနေနဲ့လာတာဒီကောင်ကသူ့ရဲ့ညီကိုပေါ့နော် 200 series တွေထက်ဒီ Honor X8B အဲ့ကောင်နဲ့ပိုတူတယ်ကျွန်တော်ကြိုက်တာအဓိကသူ့ရဲ့ design ကတော်တော်လေးချစ်ဖို့ကောင်းတယ်build quality ကလည်းသူ့ဈေးနဲ့မထင်ထားရလောက်အောင်ကိုကြည့်ကြည့်လေးလေးရှိတယ်ကျွန်တော်တို့ကတော့ဒီ series မှာရောစက်သိန်းဝန်းကျင်ကဖုန်းတွေထဲမှာရော build quality နဲ့ design ကိုအကြိုက်ဆုံးဖုန်းသူကဒေါင်းတွေကတိတိတတ်တာကွေးနေပြီးတော့ bezel တွေကညီပြီးတော့ display ဘောင်တွေက premium ဆန်နေဆိုရဲခံစားချက်မျိုးတွေရတယ် bare flat frame ကလည်းတခြား quality တိတ်မကောင်းတဲ့ flat frame တွေလိုမျိုးလက်ကိုစူးရှက်ရှက်ကြီးလာဖြစ်မနေဘဲနဲ့ကန်ရတာပို့ပြီးတော့စီစီပိုင်ပိုင်နဲ့အရသာပို့ရှိတယ်သူက glossy black ကိုတုံးထားပြီးပြီမဲ့လေယာရီကတော့ပွေပွားမနေဘူးအဲ့လိုရမိုက်တယ်ပေါ့နော်အထူးကလည်း 6.8 mm နဲ့အလေးချိန်က 166 gram ဆိုတော့ပေါပေါလေးနဲ့ပပလေးနဲ့အဲအဲ့ဒီဘက်ကိုသွားတယ် light ဆိုတဲ့အတိုင်းပဲတကယ် light ဖြစ်တယ်ပေါ့နော် side mounted fingerprint scanner ပဲတော့ဒီကောင်မှာပါတယ်ဒီကောင် 6.7 inch display ပါတယ်ဖုန်းတစ်လုံးအနေနဲ့ဒီကောင်လေးက compact ဖြစ်တဲ့လောက်ဖြစ်တယ် 90Hz 1080p AMOLED panel 2000 nits peak brightness ဆက်ရတယ်ဒီဈေးမှာတော့ကောင်းတယ်ပေါ့နော် A8B မှာတော့ Snapdragon 680 မို့လို့ 90Hz အထိပဲ support လုပ်တယ်အခုဒီ Honor 200 Lite မှာတုံးထားတဲ့ Dimensity 6080က 120Hz ကို support လုပ်ရတဲ့အတွက် 90Hz display ပဲဖြစ်နေသေးတာရယ် stereo speaker မဟုတ်သေးတာရယ်အဲ့နှစ်ခုတော့သိအားမရအောင်အဲ့နှစ်ခုသာရမယ်ဆိုလို့ရှိရင်တော်တော်လေးကိုပိုမိုက်သွားမှာပေါ့နော် performance အတွက်ကဒီကောင်မှာ Dimensity 6080ပေါ့နော် 6080 ပေါ့ဒီကောင်ကဒီ Honor X8B မှာနဲ့အဓိကကွာသွားတဲ့အချက် X8B မှာတော့တုံးထားတဲ့ Snapdragon 680တက်ကို CPUperformance မှာ 50% လောက်ပိုကောင်းတယ် GPU performance မှာဆိုရင်နှစ်ဆကျော်လောက်ပိုကောင်းတယ် Honor 200မှာပါတဲ့ Snapdragon 7 Gen 3နဲ့ရှင်လိုက်ရင် CPU performance က60ရာခိုင်နှုန်းနဲ့ GPU performance မှာ3ဆလောက်ပိုနေတယ်ဆိုတော့PUBG တို့ Mobile Legends တို့လိုမျိုး e-sports title တွေကောင်းကောင်းဆော့လို့ရမယ် Genshin လို game မျိုးဆိုလို့ရှိရင်တော့ graphics ကိုတော်တော်လေး short ဆော့မှရမယ် 5G support လည်းပါတယ်သူက 4500 mAh battery ကတော့ပုံမှန် 5000 mAh battery နဲ့နည်းတယ်ဆိုပေမဲ့ DSoC နဲ့ကတော့ကိုက်ပါတယ်သူက full day ကောင်းကောင်းသုံးလို့အဆင်ပြေသေးတယ် 35W fast charging ပါတာလေမဆိုးဘူးလို့ပဲပြောမှာပေါ့နော်ကင်မရာကဒီဖုန်းက 8B တုန်းကနေအတူတူပဲ 1.8 megapixel main camera တို့ 5 megapixel ultra wide 2 megapixel macro အဲ့ဒါပါတယ်ဆိုဒီဒေးတွေကတော်တော်လေးကောင်းတယ်နေ့လေဂင်းဘက်ဒီအလင်းအောင်ကောင်းတဲ့အခြေအနေမှာဆိုလို့ရှိရင် Honor 200နဲ့အရင်ကြီးတိတိတတ်တာမကွာတဲ့ photo quality မျိုးရတယ်ဒါပေမဲ့ OIS မပါတဲ့အခါကျတော့ indoor တွေတို့ညဘက်တွေတို့မှာတိတ်မမိုက်ဘူးပေါ့နော် selfie က 50 megapixel ပါတယ် selfie ပဲချမ်းမှာလေ LED flash တခုပါတယ်ဆိုတော့ test shot လေးတွေကိုဒီမှာချက်ချင်းကြည့်လိုက်ဒီဖုန်းနှစ်ခုစလုံးက RAM 12GB နဲ့ storage 256GB ပါတယ်ဆိုတော့မလောက်မှာတော့ဒီဘိုင်းမှာစိတ်ပူစရာမရှိဘူးဆိုတော့ကဲနှစ်မျိုးလုံးပြောပြပြီးပြီဆိုတော့အဆုံးသက်ပြောရရင် Honor 200 Lite နဲ့ 200 နဲ့ mid-range ဖုန်းရှာနေတဲ့သူတွေအတွက်ရွေးချယ်စရာတိုးသွားစီတယ်200 Lite က design တွေ display တွေ build quality တွေကောင်းတာကိုလိုချင်နေဆိုလို့ရှိရင်ပြီးတော့ဒီဖုန်းကို social media လောက်သုံးမယ်ရုပ်ရှင်ကြည့်တာလောက်သုံးမယ် e-sports title တွေလောက်ဆော့ဖို့ငွေတဲ့သူဆိုလို့ရှိရင်တော့ကြိုက်တယ် Honor 200ကကြတော့ performance ဆို camera တို့အဲ့ဒါတွေကိုပိုကောင်းညင်နေ telephoto နဲ့ ultra wide ပါသုံးပြတဲ့သူတွေအတွက်ဆိုလို့ရှိရင်ကြိုက်တယ်ဆိုတော့ခင်ဗျားတို့ရော
ဘယ်ရက်ကွက်ကလဲပေါ့နော်ဘယ်ဘယ်ဒီဖုန်းနေတဲ့မှာဆိုလို့ရှိရင်ခင်ဗျားတို့ ਨੇ ဘယ်ဟာနဲ့အကိုက်ဆုံးပြစ်လိုက်မယ်လို့ထင်တယ်ဘယ်လိုမြင်လဲအောက်က comment နေမှာဝင်ရောက်ဆွေးနွေးခွန်တော်လို့ရပါတယ် Okay နောက်နေ့မှတွေ့ရအောင်